မိတ်ဆွေများအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ for 3D2Y YouTube channel ကနေကြိုဆိုလိုက်ပါတယ်အရင်ဗီဒီယိုမှာတော့ကျွန်တော်တို့ file comment နဲ့ဆိုင်တဲ့comment ချို့ကိုကျွန်တော်တက်တီလောက် share လုပ်ပေးခဲ့တယ်ဒီဗီဒီယိုမှာတော့ကျွန်တော်တို့ process management နဲ့ဆိုင်တဲ့ comment တွေပြီးတော့ကျွန်တော်တို့ search လုပ်တဲ့အခါမှာအသုံးပြုတဲ့ comment တွေကိုဒီဗီဒီယိုမှာပြောပြပေးပါမယ်အဲတော့ကျွန်တော်တို့ပထမဆုံးနဲ့ကျွန်တော် terminal ခေါ်လိုက်မယ်ပြီးတော့ကျွန်တော် control C နဲ့ရိုက်လိုက်မယ်ရက်ပြီးတော့ကျွန်တော် CN လေး clear လုပ်လိုက်မယ်ပြီးတော့ကျွန်တော် font size ကိုကြီးလိုက်မယ်ပြီးတော့ပထမဆုံးပြောပြပေးခြင်းတဲ့ comment ကတော့ process management နဲ့ဆိုင်တဲ့comment ပဲဖြစ်ပါတယ်သူကတော့ TOP top လို့ခေါ်တဲ့ comment ပဲဖြစ်ပါတယ်ဒီ comment ကတော့ကျွန်တော်တို့ဒီလက်ရှိဘယ် process တွေ run နေလဲဘယ်ဘာတွေအလုပ်လုပ်နေလဲဆိုတော့ကိုဖော်ပြပေးတဲ့ comment ပဲဖြစ်ပါတယ်အဲ့တော့ကျွန်တော် enter ခေါက်လိုက်မယ်ဆိုရင်ကျွန်တော်ဒီလိုမျိုးလေးတွေ့ရမယ်ဒါကိုကျွန်တော် check ပြီးတော့ပြရမယ်ဆိုရင်ကျွန်တော်တို့ဒီ studio တွေ console တွေပွင့်နေတဲ့ console ဆိုတော့ဒီ terminal ကိုခေါ်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီတော့မှာအရေးကြီးတာကတော့ဒီကျွန်တော်ဒါလေးကိုပြန်ပြီးတော့ခြုံလိုက်မယ်အဲ့တော့ခြုံလိုက်ပြီးတော့ကျွန်တော်တို့လုံသေးဘူးနောက်ဆိုရင်ရမလို့ထင်တယ်အဲ့တော့ဒီနေရာမှာအရေးကြီးတာကတော့ဒီ comment လို့ခေါ်တာနဲ့ဒီ PID လို့ခေါ်တာပဲဖြစ်ပါတယ်ဒီ PID လို့ခေါ်တဲ့ဒီနံပါတ်တွေကလည်းအရေးကြီးပါတယ်ဒီ comment လို့ခေါ်တဲ့နေရာကဥပမာအနေနဲ့ကျွန်တော် console လို့ခေါ်တဲ့ဒီ terminal ကိုရိုက်ချင်တယ်ဆိုရင်ဒီ console ရဲ့နံပါတ်ကိုတို့တွေယူရမှာဖြစ်ပါတယ်အဲ့တော့ကျွန်တော် control C နဲ့ရိုက်လိုက်မယ်ရိုက်ပြီးတော့ကျွန်တော်က console လို့ခေါ်တဲ့ console ဒီလုံးကရှင်းဒီ console လို့ခေါ်တဲ့ဒီ terminal ကိုကျွန်တော်ကရိုက်ချင်တယ်ဆိုရင်တော့ကျွန်တော်တို့ key ပြီးတော့ဒီ console နဲ့တန်းလူမှာရှိတဲ့ PID ရဲ့နံပါတ်ကိုရိုက်ထည့်ပေးအောင်ဖြစ်ပါတယ် key 11490အဲ့တော့ enter ခေါက်လိုက်မယ်ဆိုရင်တော့ကျွန်တော်တို့ဒီ terminal ကြီးကပိတ်သွားမှာဖြစ်ပါတယ် enter ကျွန်တော်ပြောတဲ့အတိုင်းပါပဲ terminal ကြီးကပိတ်သွားပါတယ်အဲ့တော့ပြန်ဖွင့်နေတယ်ဆိုရင်တော့ပြန်ဖွင့်လိုက်ဖို့ရပြီလို့ဆိုရင်process management နဲ့ဆိုင်တဲ့ comment တစ်ခုကိုနားလည်မလို့ထင်ပါတယ်နောက်ထပ်ရှိသေးတဲ့ key off ဖြစ်ပါတယ် key off တော့ကျွန်တော်သိမကြိုက်ဘူးအဲ့တော့မပြတော့ဘူးဒီလိုလေး key off တွေပါဆိုင်လို့ရပါတယ်အဲ့တော့ process management နဲ့ဆိုင်တဲ့ comment ကတော့ကျွန်တော်နှစ်ခုပဲပြောပြပေးမယ်နောက်ထပ်ပြောပေးမယ် comment တွေကတော့ search လုပ်တဲ့အခါမှာသုံးတဲ့ comment တွေပဲဖြစ်ပါတယ်ပထမဆုံးပြောပေးခြင်းတဲ့ comment ကတော့အဲ့လို CAD locate ပဲဖြစ်ပါတယ်ဒီ locate ကကျွန်တော်တို့file တွေကိုရှာတဲ့အခါမှာသုံးတယ် file တွေ directory တွေရှာတဲ့အခါမှာသုံးတယ်အဲ့တော့ locate WRD RST wireless ဆိုပြီးတော့ကျွန်တော်တို့ဒီ wireless ရဲ့ directory ထဲမှာ directory နဲ့ဆိုင်တာတွေကျွန်တော်တို့ရှာကျင်နေဆိုရင်တော့ဒီလိုမျိုးရေးပြီးတော့ enter ခေါက်လိုက်ဆိုရင်တို့wireless နဲ့ဆိုင်တဲ့ဒီအချက်လက်တွေကိုရမှာဖြစ်ပါတယ်အဲ့တော့ဒါလေးကိုကျွန်တော် clear လုပ်လိုက်မယ်ဒါကိုကျွန်တော် font size ထပ်ကြီးလိုက်မယ်နောက်ထပ်ပြောပြခြင်းနဲ့search လုပ်တဲ့ comment ကတော့ file ဖြစ်ပါတယ် file ကတော့ကျွန်တော်တို့ဒီ file တွေကိုပဲအလုပ်လုပ်တာများတယ်အဲ့တော့ file ဘယ်ကိုရှာခြင်းလဲဆိုတော့ rock queue ကိုရှာခြင်းနဲ့ rock rock queue.txt ဆိုတဲ့ file ကိုရှာခြင်းလဲဆိုရင်တော့တို့ file အလုပ်မလုပ်ဘူး file အဲ့တော့ desktop ဆိုတဲ့ directory ကိုရှာခြင်းလဲဆိုရင်တော့ desktop နဲ့ဆိုင်တဲ့အချက်လက်တွေရလာမှာဖြစ်ပါတယ်အဲ့တော့နောက်ထပ်တစ်ခုအနေနဲ့search လုပ်တဲ့အခါနဲ့ဆိုင်တာကတော့ grab ပဲဖြစ်ပါတယ် grab ကတော့ကျွန်တော်တို့ဥပမာအနေနဲ့ confirm လုပ်ဝင် LOCKD locate ဆိုတော့ရှာလိုက်မယ်ဘယ်အောင်ရှာမလဲဆိုတော့ wallet ကိုရှာမယ် WRD LIST wireless ကိုတော့ရှာလိုက်မယ်ဆိုရင်ကျွန်တော် wallet နဲ့ဆိုင်တဲ့အချက်လက်တွေအများကြီးရလာမှာဖြစ်ပါတယ်ဒီချက်လက်တွေအများကြီးတဲမှာကျွန်တော်က rockqueue.txt ဆိုတဲ့ဒီ file နဲ့ဆိုင်တာလေးပဲကျွန်တော်result အနေနဲ့ရကြနေဆိုရင်တော့အဲ့လို CAD locate WRD what LIST wireless ဆိုပြီးတော့ချောင်းလေးနဲ့ဒါကတော့
or ပုံစံလိုမျိုး grab ဘယ်ဟာကိုလဲဆိုတော့ rock u နဲ့ဆိုင်တဲ့ rock u ပါတဲ့ result ကိုကျွန်တော်တို့ကရှာမယ်ဆိုပြီးတော့ရေးလိုက်မယ်ပြီးတော့ under ခေါက်လိုက်မယ်ဆိုရင်တော့ကျွန်တော်တို့ rock u နဲ့ဆိုင်တဲ့အချက်လက်တစ်ခုပဲတွေ့ရမှာဖြစ်ပါတယ်လောက်ဆိုရင်မိတ်ဆွေတို့တွေဒီ process management နဲ့ဆိုင်တဲ့ comment အနေငယ်နဲ့search လုပ်တဲ့အခါမှာအသုံးပြုတဲ့ comment တွေကိုနားလည်မလို့ထင်ပါတယ်ဒီ view လေးကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်